မလေးတိုင်းဒေသကြီးကျောက်ဆဲခရိုင်အသေးစားစက်မှုလုပ်မှုလုပ်ငန်းဦးစီးဌာနအနေနဲ့အသေးစားကုန်ထုတ်လုပ်ငန်းများဖန်တီးနိုင်စေဖို့ခြေလှမ်းနေမိသားစုများဝင်ငွေတိုးပွားရေးစီမံကိန်းအဖြစ်ကျောက်ဆဲမြို့နယ်အင်းတိုင်းကျွေးရရွာလယ်ဓမ္မယုံမှာယနေ့နေ့နဲ့ပိုင်းကမွန်းမံဆက်ချုပ်တင်တန်းအခမဲ့ဖွင့်လှစ်တင်ကြားပေးလျက်ရှိကြောင်းသိရပါတယ်မွန်းမံတင်တန်းမှာကျောက်ဆဲခရိုင်အသေးစားစက်မှုလုပ်မှုလုပ်ငန်းဦးစီးဌာနမှလက်ထောက်ညွှန်ကြားရေးမှူးဦးကျော်စရာဝင်းကတင်တန်းသူတွေအနေနဲ့အခြေခံဆက်ချုပ်တင်တန်းတက်ရောက်ပြီးဖြစ်တာကြောင့်လွယ်ကူစွာနဲ့ကိုယ်ပိုင်ဝင်ငွေများရှာဖွေနိုင်စေဖို့အတွက်ကျွမ်းကျင်တဲ့ဆက်ချုပ်ပညာရှင်များဖြစ်စေဖို့မွန်းမံတင်တန်းဆက်လက်တင်ကြားပေးခြင်းဖြစ်ပါကြောင်းတင်တန်းကို15ရက်ကြာဖွင့်လှစ်တင်ကြားပေးသားမည်ဖြစ်ရာတင်တန်းမှာထူးခြားသူ5ဦးကိုရွေးချယ်ပြီးစုများနဲ့ကိုယ်ပိုင်လုပ်ငန်းစတင်တည်ထောင်နိုင်စေဖို့ဆက်ပစ္စည်းများထောက်ပံ့ပေးရသားမည်ဖြစ်ကြောင်းကျောက်ဆဲခရိုင်အသေးစားကုန်ထုတ်လုပ်ငန်းများဖန်တီးပေးနိုင်ရင်းနဲ့ခြေလက်နေမိသားစုများဝင်ငွေတိုးပွားရေးစီမံကိန်းကော်မတီဝင်တွေအနေနဲ့လည်းအခြေခံဆက်ချုပ်တင်တန်းမှာချုပ်လုပ်ထားတဲ့ပစိုးလုံကြီးတင်းမောသားဘောင်းမီအင်ကြီးအမျိုးသမီးဝတ်ရင်စစ်ရင်ပုံအမျိုးသမီးပေါ်ရက်လက်ရှိကလေးဝတ်ဘာဂျာစကတ်ကလေးဝတ်ရင်စစ်ကော်လံအဝိုင်းအဝတ်ထည်တွေကိုကြီးစုအားပေးခဲ့ကြောင်းသိရပါတယ်မွန်မံတင်တန်းကိုအခြေခံဆက်ချုပ်တင်တန်းတက်ရောက်ခဲ့ကြတဲ့တင်တန်းသူ15ဦးတက်ရောက်ခဲ့ပြီးတင်တန်းကာလမှာ2023ခုနှစ်စက်တင်ဘာလ6ရက်နေ့မှစက်တင်ဘာလ20ရက်နေ့ထိ15ရက်ကြာစာရွက်လက်တွေ့ကလေးဝတ်တင်မော်သားအင်ကြီးအမျိုးသမီးဝတ်ရင်စေးအင်ကြီးအမျိုးသားကလေးဝတ်ဟာဝေယံကော်လန်လက်ရှိအင်ကြီးအမျိုးသမီးဝတ်ရင်ဖြတ်ဆက်နောက်ဆက်ဆွဲအင်ကြီးနဲ့ဂျိတ်စကတ်ချုပ်နီးတွေကိုအခမဲ့တင်ကြားပေးသွားမည်ဖြစ်ကြောင်းသိရပါတယ်ကျောက်ဆက်ခရံပြန်ဆက်ကပြဖို့တာဖြစ်ပါလိမ့်ရှင်